Democratic Mimatan DVB, yes, on a last Toyan in any gate, any good and sub Bibame. Digni Nasi, I met the Tanya Rigaro. Tamra Union and again, or timing and Poko don't send Suchiro for Matamatare, Hayemu, a two you can turn a red ring. The Yenek Chimpin, they got type worried ring. We look only say good long and as if they can a red ring with Nasi Amatupare. ဒေါက်ဆန်းစုကြည်နဲ့ထိုင်းနိုင်ငံသားဝင်ကြီးတို့ပြီးခဲ့တဲ့သတင်းတွေကတွေ့ဆုံခဲ့တဲ့အကြောင်းစစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကောင်ဆောင်ဗိုလ်ချုပ်စော်မင်းထွန်းကအတည်ပြုပြောပါရယ်။နောက်ရောက်ချင်းလွတ်လွတ်လပ်လပ်တွေ့ဆုံခဲ့တာဖြစ်ပြီးတွေ့ဆုံချိန်တနင်္ဂနွေနေ့လောက်ကြာတဲ့အကြောင်းဒေါက်ဆန်းစုကြည်ရဲ့စံမှယေအခြေအနေကောင်းမွန်ပြီးတွေ့ဆုံဆွေးနွေးတဲ့အသ
လ12ရက်နေ့ကကြားနာခဲ့ပါတယ်။2022ခုနှစ်အတွင်းမှာသဘာဝဘေးအန္တရာယ်ကာကွယ်ရေးလုပ်ငန်းတွေဆောင်ရွက်တာမှာအသုံးပြုဖို့ရဟန်းရင်တစည်းဝဲယူအသုံးပြုတာ၊ငားရမ်းတာ၊တက်တန်းတိုးတာ၊ပြုပြင်ထိန်းသိမ်းတာတွေနဲ့ပတ်သက်ပြီးစစ်ကောင်စီကနိုင်ငံတော်သမ္မတဦးဝင်းမြင့်၊နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့လူကယ်ပြန်ဝင်ကြီးဒေါက်တာဝင်းမြတ်အေရိုကိုအဂရိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုကထောင်ဒဏ်9နှစ်စီချမှတ်ခဲ့ပါတယ်။နိုင်ငံကောင်းဆောင်တွေနဲ့ပတ်သက်တဲ့အထူးယူခံတင်ထားတဲ့တခြားမှုတွေကိုလည်းဇူလိုင်လ18ရက်နေ့မှာဆက်လက်ကြားနာသွားဖို့ရှိပါတယ်။စစ်ကောင်စီအနေနဲ့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကိုစုစုပေါင်းမှု19မှုနဲ့တတ်သိမခိုင်လုံပဲတရားစွဲဆိုကထောင်ဒဏ်စုစုပေါင်း33နဲ့မိန့်ချထားတာဖြစ်ပြီးဒေါက်ဆန်းစုကြည်ဘက်ကတော့သူ့မှာဘာမှအပြစ်မရှိဘူးလို့ငြင်းဆိုထားပါတယ်။ကင်းပြည်နယ်ကြိုင်အင်းစိတ်ကြီးနယ်မြဝတီမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့ကဲနယ်လေးပူးပေါင်းတပ်တို့ကြားဇွန်လ12ရက်နေ့ထိတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါရယ်။ KNU တပ်မ6နယ်မြေကျုံတိုးကြိုင်အင်းစိတ်ကြီးလမ်းမ19မိုင်နီးမှာဇွန်လ10ရက်နေ့ကတည်းကစပြီးစစ်ကောင်စီတပ်နဲ့ကဲနယ်လေးပူးပေါင်းတပ်တို့အကြားတိုက်ပွဲတွေဖြစ်ပွားခဲ့ရမှာဒီကနေ့ထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတာလို့ဆိုပါရယ်။ဒါအပြင်ကြိုင်အင်းစိတ်ကြီးမြို့နယ်ပလိန်ကျေးရွာအနီးတစ်ဝိုက်ကိုဇွန်လ12ရက်နေ့မနက်7နာရီလောက်ကစစ်ကောင်စီကလေကြောင်းနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံတူကပြောပါရယ်။မြရီမျိုးနယ်မက္ကနယ်ကြောက်တော်နီးမှာလဲဇွန်လ10ရက်နေ့နေ့လယ်ပိုင်းကစပြီးစစ်ကောင်စီနဲ့ကဲနယ်လေးကော်ဘရာစစ်ကြောင်းဒေါ်လရင်တပ်ပေါင်းစုတို့ကြားတိုက်ပွဲတွေပြင်းထန်နေပြီးတိုက်ပွဲအတွင်းမြစ်တာလေးမြန်လက်ခတ်တောင်လေးကီကော်တောင်ဆွဲကုန်းကနေစစ်ကောင်စီတပ်ကလက်နေကြီးပစ်ကူနေတယ်လို့လည်းဆိုပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့ကလိုင်စာဌာနချုပ်အနီးပတ်ဝန်းကျင်ကနတ်ဆန်ရဲ့အစ်စ်မြေပြင်မဒီယန်နာမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ကချင်လူမျိုးရေးတပ်မတော် KIA တို့ကြားဇွန်လ12ရက်မနက်ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒါပြင်ဝိုင်းမော်နန်ဆန်ရလမ်းမပေါ်ကကြာပူကျေးရွာမှာမြစ်ကြီးနားဘက်ကနေနန်ဆန်ရကိုဥတီလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဂျွန်လန်လာ12ရက်မနက်10နာရီဝန်းကျင်လောက်မှာကချင်လွတ်မြောက်ရေးတပ်မတော်ကဟန်တာတိုက်ခိုက်ခဲ့ရာကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။နန်ဆန်ရကျေးရွာနားကမဒီရပဝင်းကျင်မှာလဲဂျွန်လန်လာ12ရက်မနက်ပိုင်းကတိုက်ပွဲတွေပြင်းထန်ခဲ့သလိုညနေပိုင်းမှာတော့နှစ်ဖက်တပ်ဖွဲ့တွေလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့ကြတယ်လို့ကချင်လွတ်မြောက်ရေးတပ်မတော်နဲ့နီးစပ်တဲ့သတင်းရင်းမြစ်တွေကသိရပါတယ်။ဒီဘာလောက်ကအင်ဂျီစီလုပ်ငန်းတစ်ခုဖြစ်တဲ့မြစ်မုံပွင့်ဖြူအင်ဂျီစီကိုလိုင်စင်ရာတက်ပံပိတ်သိမ်းလိုက်ပြီးဒီဘာလောက်ကဆက်ရဥပဒေနဲ့အမှုဖွင့်အရေးယူလိုက်တယ်လို့စစ်ကောင်စီလက်အောက်ရှိအလို့သမားဝန်ကြီးဌာနကထုတ်ပြန်ပါတယ်။အလို့သမား16ဦးရဲ့တိုင်ကြားချက်နဲ့ပတ်သက်လို့အဲ့ဒီအင်ဂျီစီကိုရာတက်ပံပိတ်သိမ်းလိုက်တာဖြစ်ပြီး1999ခုနှစ်ကဒီဘာလောက်ကဆက်ရဥပဒေပုံမှန်29နဲ့အမှုဖွင့်အရေးယူတာလို့အဲ့ဒီဝန်ကြီးဌာနကထုတ်ပြန်ပါတယ်။အခုလိုအရေးယူခံရတဲ့မြစ်မုံပွင့်ဖြူအင်ဂျီစီအနေနဲ့ဘလို့လောက်ရဲ့အကြောင်းအရေးယူခံရတယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမှဖော်ပြထားပေမယ့်ပြည်ပကိုတွားရောက်အလောလောကံမဲ့သူတွေစီကနေငွေကြိုရယူပြီးအလုံမရှာပေးနိုင်တဲ့ပြဿနာတွေရှိနေတာကြာပြီလို့အဲ့ဒီအေဂျင်စီနဲ့ချိတ်ဆက်လုပ်ဖူးသူတွေကဆိုပါတယ်။လက်ရှိမှာပြည်ပကိုအလုံသမားစီလုတ်ခွင့်လိုင်စင်ရထားတဲ့အေဂျင်စီ400နီးပါးရှိပြီးလစဉ်လုံသမားထောင်ချီပြည်ပနိုင်ငံစီကိုဆင်လွတ်နေတယ်လို့အလုံသမားရေးရာမှတ်တမ်းတွေရသိရပါတယ်။ထုတ်ပြန်ထားတဲ့မိန့်နဲ့ညွှန်ကြားချက်တွေကိုလိုက်နာမှုမရှိတာကြောင့်ဆိုပြီးဗဟိုဘဏ်ခွင့်ပြုချက်နဲ့လုတ်ကင်နေတဲ့နိုင်ငံသားဝင်ဝယ်ယူရောင်းချလဲလှယ်ပေးခွင့်လိုင်စင်ရကုမ္ပဏီ10ခုကိုလုပ်ငန်းလိုင်စင်ပြန်ရုပ်သိမ်းလိုက်တယ်လို့စစ်ကောင်စီလက်အောက်ခံနိုင်ငံပိုင်သတင်းစာတွေမှာဒီကနေ့ဇူလိုင်လ13ရက်နေ့မှာဖော်ပြထားပါတယ်။လုပ်ငန်းလိုင်စင်ထုတ်သိမ်းလိုက်ရတဲ့ကုမ္ပဏီတွေကိုနာမည်တွေနဲ့တကွာဖော်ပြလာတာဖြစ်ပြီးလိုင်စင်ပိတ်သိမ်းခံလိုက်ရတဲ့ကုမ္ပဏီတွေကတော့ Canon Trading, Netchain, 3RC Trading, River Group, Global Myanmar Service, Digo Trading, Orion Image,High Wagon Travel and Tours, City Forest and Chase Travel and Tours ကုမ္ပဏီတို့ပဲဖြစ်ပါတယ်။အဲဒီကုမ္ပဏီတွေကိုလုပ်ငန်းလိုင်စင်ပိတ်သိမ်းလိုက်တဲ့အဓိကအကြောင်းရင်းကိုတော့ထုတ်ပြန်ချက်မှာဖော်ပြထားခြင်းမရှိပါဘူး။ဆီယာနာသိမ်းပြီးတဲ့နောက်တိုင်းပြည်စီးပွားရေးမတည်ငြိမ်မှုနဲ့အတူနိုင်ငံသားဝင်တန်ဖိုးအစမတန်မြင့်တက်လာတာနဲ့ဈေးနှုန်းတည်ငြိမ်မှုမရှိတဲ့အခြေအနေကိုထိန်းချုပ်နိုင်ဖို့ဘဟုဘဏ်ကငွေကြေးဆိုင်ရာမူဝါဒအပြောင်းအလဲများစွာကိုချမှတ်ခဲ့ပြီး
နိုင်ငံသားဝင်ဝယ်ယူရောင်းချမှုတွေပေါ်မှာလည်းဖက်ဘက်ကတင်းတင်းကြပ်ကြပ်ချုပ်ကန့်ထားပါတယ်ပြီးခဲ့တဲ့ဂျွန်လနောက်ဆုံးဘက်ကလည်းငွေလဲလုပ်ငန်းဆောင်ရွက်ခဲ့တယ်လို့ထောက်ထားတွေးရှိရတဲ့လူပုဂ္ဂိုလ်52ဦးနဲ့ကုမ္ပဏီတစ်ခုကိုအရေးယူဆောင်ရွက်နေတယ်လို့ဗဟိုဘဏ်ကထုတ်ပြန်ခဲ့ပါတယ်ရှင်